ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူပို့ရတဲ့ကပ္ပဦးချမ်းခန်းကြီး7အပိုင်ငယ်37တေရဝသည်တားအပြန်ကို၎င်းခါရန်ဤတားဖြစ်သောမြေလောတကို၎င်းတားအပြန်ဤမယားဖြစ်သောမိမိချွေးမှစာရဲကို၎င်းခေါ်၍သူတို့သည်ခါနန်ပြည်သို့သွားခြင်းကခါလဒဲပြည်သားတို့နေသောဥရမြို့မှထွက်သဖြင့်ခါရံမြို့သို့ရောက်၍နေကြ၏ကျွန်တီနှုတ်ကပတ်တော်ကတော့အာဗြဟံရဲ့အဖေဖြစ်တဲ့တေရကဥဆောင်ပြီးတော့သူတို့နှစ်ကိုနေတဲ့ခါလဒဲပြည်သားတို့နေရာအရက်ဥရမြို့ကနေထွက်ပြီးတော့ခါရံမြို့ကိုရောက်ပြီးတော့နေတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်တကယ်တော့သူတို့ကခါနန်ပြည်သို့သွားခြင်းကလို့တမန်ကျမ်းစာမှာတွေ့ရတဲ့အတွက်ကြောင့်တကယ်သူတို့သွားမှာကခါနန်ပြည်ကိုဖြစ်ပါတယ်သို့တော့ခါရံမြို့ကိုရောက်တဲ့ခါမှာဆက်မသွားတော့ဘဲနဲ့အဲ့ဒီမှာရောက်၍နေကြ၏လို့တမန်ကျမ်းစာမှာဖော်ပြတဲ့အတွက်ကြောင့်ခါရံမြို့မှာပဲအခြေချခဲ့တယ်ဆိုတော့တွေ့ရပါတယ်ကျွန်တော်ဒီနောက်ကဘက်တော်ကိုကြည့်တဲ့ခါမှာဒီခရီးစဉ်မှာဥဆောင်တဲ့သူကအာဗြဟံရဲ့အဖေတေရွားဖြစ်ပါတယ်တေရွားကသူ့ရဲ့သားအာဗြဟံကိုခေါ်တယ်ခါရံရဲ့သားဖြစ်တဲ့သူ့ရဲ့မြေလောတာကိုခေါ်တယ်ပြီးတဲ့ခါမှာအာဗြဟံရဲ့မယားချွေးမစာရဲကိုလည်းခေါ်ပြီးတော့သူတို့သွားမှာကခါနန်ပြည်ဖြစ်ပါတယ်။သို့ရရင်ခါရန်မြို့ကိုရောက်တဲ့ခါမှာခါနန်ကိုဆက်မသွားတော့ဘဲနဲ့ခါရန်မှာပဲအခြေချခဲ့တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ကျွန်တော်ဒီနှုတ်ကပတ်တော်ကိုကြည့်တဲ့ခါမှာအာဗြဟံကိုဘုရားသခင်ကဟိုးဥရပြည်မှာရှိတဲ့ကစတင်ပြီးတော့ရွေးကောက်ခေါ်ယူခဲ့ခြင်းဖြစ်ပါတယ်။သို့ရရင်ဒီခီးစင်မှာဥဆောင်တာကသူ့ရဲ့ဖခင်ဖြစ်တော့ကြောင့်သူ့ရဲ့ဖခင်ကခါရံမှာအခြေချလိုက်ခါမှာအာဗြဟံကဆက်မသွားဘဲနဲ့ခါရံမှာပဲနေထိုင်ရခြင်းဖြစ်ပါတယ်တကယ်တော့တေရကဖခင်အာဗြဟံကိုခေါ်လဲကခါနန်ပြည်ကိုသွားမယ်ဆိုတဲ့အရာကိုသူသိခဲ့ပါတယ်ဒါကြောင့်မို့သူတို့ဒီခါနန်ပြည်သို့သွားခြင်းကလို့တမန်ကျမ်းစာမှာဖော်ပြတဲ့အတွက်ကြောင့်ခါနန်ပြည်ကိုသွားဖို့ပြင်ဆင်တော်ညာလေခါရံမှာပဲအခြေချခဲ့ပါတယ်ဘာကြောင့်လဲဆိုရင်တော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကခရီးသွားရတာဒီဘက်ခေတ်လို့မဟုတ်ပါဘူးအင်မတန်မှခက်ခဲကြမ်းတမ်းတဲ့ကန္တာရခရီးကိုထွက်ရတာဖြစ်ပါတယ်တလိမ့်ဆန်တွေရဲ့စားစရာရေအခက်ခဲတွေမျိုးစုံရင်ဆိုင်ပြီးတော့ခရီးသွားရတာဖြစ်ပါတယ်ဒါကြောင့်မို့တေရွကခါနန်ပြည်ကိုသွားဖို့ရည်ရွယ်တော်ညာလဲအစဉ်ပြေတဲ့ခါရန်မြို့မှာပဲအခြေချခဲ့ပါတယ်ဆက်ပြီးတော့ခါနန်ထိပန်းနိုင်ကိုရောက်ဖို့အတွက်သူဆက်မသွားတော့ပါဘူးဒီနေ့ကျွန်တော်ရဲ့ဘဝအတ္တတဲ့မှာလေကျွန်တော်လုံးမိတဲ့အမှားကလန်ခီးအလယ်မှာစိတ်တက်ကြမိခြင်းပဲဖြစ်ပါလေခီးကပင်ပန်းနေခက်ခဲတယ်ကြမ်းတမ်းနေဒါကြောင့်မို့ဆက်မသွားတော့ဘူးခါရန်လည်းမဆိုးပါဘူးဒီခါရန်မှာပဲအခြေချလိုက်မယ်ဆိုပြီးတော့တေရွကဆုံးဖြတ်တဲ့ခါမှာသူ့ရဲ့အသက်205နှစ်ရှိတဲ့ခါမှာအဲ့ဒီခါရန်မြို့မှာပဲသေဆုံးသွားတယ်ဆိုတဲ့အကြောင်းကိုကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ကျောင်းတမန်တော်ဝတ္ထုအခန်းကြီး9အပိုင်းငယ်2ကနေ4ကိုကြည့်တဲ့အခါမှာငါတို့အဖအာဗြဟံသည်ခါရန်မြို့၌မနေမီမေတ္တောပေါ်တာမီတိုင်း၌ရှိစဉ်ခါဘုန်းကြီးတော်မူသောဖခင်သခင်သည်ထင်ရှားတော်မူ၍သင်နေသောပြည်နှင့်တကွမျိုးသားချင်းအများတဲကထွက်ပြီးလင်ငါပြလက်တံသောပြည်လို့သွားလို့ဟုအာဗြဟံအားမိန့်တော်မူ၏ထိုကအာဗြဟံသည်ခါလဒဲပြည်မှထွက်၍ခါရန်မြို့၌နေ၏သူ၏အဖသေလွန်သည်ရှိသောယခုတင်တို့နေသောဤပြည်တို့ထိုမြို့မှပြောင်းစီတော်မူ၏လို့ဖော်ပြပါတယ်ဒီနေ့အာဗြဟံကိုဘုရားသခင်ခေါ်တဲ့အခါမှာဒီခါလဒဲပြည်သားတွေကနေထွက်ပြီးတော့ခါနန်ပြည်ကိုသွားဖို့ရန်အတွက်ခေါ်ခြင်းဖြစ်ပါတယ်ဖခင်တေရွကလည်းဒီအကြောင်းကိုသိပါတယ်တို့ရတွင်ခရီးစဉ်ကိုဥဆောင်တဲ့သူကဖခင်တေရွဖြစ်သောကြောင့်ခါရန်မြို့မှာပဲသူတို့ကအခြေချမိလိုက်တယ်ဒါကြောင့်မို့တေရွကခါနန်ပြည်ကိုမရောက်ဘဲနဲ့ခါရန်ဆိုတဲ့အရက်မှာပဲသူ့ဘဝကပြီးဆုံးသွားခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ဒီအဖြစ်ပြက်လေးကနေကျွန်တော်ဘာသင်ခန်းစာရလဲဆိုရင်ဖယားသခင်ကကျွန်တော်တို့ကိုပန်းနိုင်ထိရောက်အောင်ပို့ဆောင်မဲ့ဖယားရှင်ဖြစ်ပါတယ်။ဖယားသခင်ကလန်ခီတဝက်မှာကျွန်တော်တို့ကိုအခြေချဖို့အလိုမရှိပါဘူး။ကျွန်တော်တို့ရဲ့ပြဿနာကပန်းနိုင်မရောက်ခင်လန်ခီအလယ်မှာစိတ်သက်ကြမိခြင်းပဲဖြစ်ပါတယ်။ဒါကြောင့်မို့လူအများစုတိုက်ပွဲမှာကြဆုံးတာကလူအများစုဘဝမှာဆုံးရှုံးရတာကလန်ခီးအလယ်မှာပဲဖြစ်ပါတယ်။ကျွန်တော်ထင်ထားတာကကြာနေတဲ့ခါမှာကျွန်တော်ရဲ့ငွေကြီးတွေစီးပွားရေးတွေကျွန်တော်ထင်သလိုဖြစ်မလာတဲ့ခါကျွန်တော်မျှော်မှန်းထားသလိုလန်ခီးကမချုံးမွေ့တဲ့ခါမှာ
ကျွန်တော်ကအလွယ်တကူစိတ်တကြတတ်ပါလေ။တေရွကလည်းလန်ခီကအင်မတန်မှကြမ်းတမ်းတဲ့ခါမှာဂန္ဓာယခီကအင်မတန်မှခက်ခဲတဲ့ခါမှာခရီးသွားခြင်းအလုပ်ကသူတို့ခစ်ချိန်ကတော့အင်မတန်ခဲရင်တဲ့ခါမှာသူခါနန်ဘီကိုဆက်မသွားတော့ပဲနဲ့ခါရန်မြို့မှာပဲအခြေချခဲ့တယ်။သူ့ဘဝကလည်းခါရန်မှာပဲနေကုန်းချုပ်သွားတယ်ဆိုတဲ့အကြောင်းကိုကျွန်တော်တမချန်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ချေသောညောင်စီတိုင်းလန်ခီအလေမှာယုံကြည်ခြင်းရှိပါဖယားသခင်ကအစမှာတာဝန်ယူသလိုခရီးအလယ်မှာလည်းတာဝန်ယူတယ်အဆုံးအထိလည်းတာဝန်ယူတဲ့ဖယားရှင်ဖြစ်ပါတယ်ဒါပေမဲ့လန်ခီအလယ်မှာရှိတဲ့တွေ့ကြုံရမယ့်အခက်အခဲတွေကိုကျွန်တော်ကစိတ်တကျပြီးတော့ရှေ့ဆက်ခရီးမဆက်မိဘူးဆိုရင်တော့ဖယားသခင်ပြင်ဆင်ထားတဲ့ပန်းတိုင်းနဲ့လွှဲချုံမှာဖြစ်ပါတယ်အာဗရန်ကတော့ဖယားသခင်ကိုယုံကြည်ခြင်းရှိတဲ့အခါမှာသူ့ရဲ့ဖခင်တေရွတေဆုံးပြီးတဲ့နောက်မှာသူကခါနန်ပြည်ကိုခရီးဆက်ခဲ့ပါတယ်ခါရန်မှာပဲသူ့ဘဝကိုအချိန်မဖြုံးပါဘူးခါနန်ဆိုတဲ့ဖျားပြစ်ရှင်ထားတဲ့နေရာကိုရောက်ဖို့အတွက်သူကရှေ့ဆက်ပြီးတော့ခရီးဆက်သွားပါတယ်။ဒါကြောင့်မို့ဒီဖြစ်ဖြစ်မှာကျွန်တော်ရဲ့အသက်တာထဲမှာလန်ခီအလေမှာအထိုင်မချပဲနဲ့ဆက်သွားလိုက်ပါ။ဖျားသခင်ပြင်ဆင်ထားတဲ့ပန်းတိုင်းဖျားသခင်ပြင်ဆင်ထားတဲ့အကောင်းဆုံးနေရာတွေကကျွန်တော်တို့ကိုစောင့်ကြိုနေပါတယ်။ခြေတော်ညိုရောက်စီတိုင်းကျွန်တော်ရဲ့ဘဝအသက်တာထဲမှာလန်ခီအလေမှာစိတ်ထဲမကျစိတ်မပြတ်ပဲနဲ့ယုံကြည်ခြင်းနဲ့ဖျားသခင်တာဝန်ယူထားတဲ့လန်ခီအဆုံးထိတိုင်အောင်ရှောက်လန်းဖို့ရန်တော့ဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။